အလုံးမဲမင်္ဂလာပါရွှေချောင်းပြိုဟာတရတာပုံဝှထုမြအမတ်ချောက်ရောက်ခမနာကန်၍တမဲ့ယဟန်ပြုတာဝတိပြည်တွင်ဖျားရှင်တာသနာ၌တတတရားဖြင့်တဲ့ဝင်ယုံကြည်သူအမျိုးကောင်းသားတူကျွတ်တူရှိလေသည်ထိုအမျိုးကောင်းသားသည်ငါးပါးသီလကိုခန့်ဝတ်ပစိုးကဲ့သို့မြဲပြီးယရနာသုံးပါး၌အမြဲစိတ်ကပ်သူဖြစ်လေသည်တနေ့တွင်အမျိုးကောင်းသားသည်တင်ကန်းကိုယူ၍ပန်းနံသာတို့ကိုလက်မှဆွဲလျက် ဖျားရှင်တရင်သုံးတော်မူရာဇေတဝန်ကျောင်းတော်တို့တရားနာယူရန်တွားရောက်လေသည်ထိုအချိန်တွင်အမျိုးကောင်းသားဤရောက်ခမဖြစ်သူသည်တမိထံသို့အလေအပတ်ရောက်ရှိလာလေရာတမက်ကိုအိမ်မှာမတွေ့၍တမိဤအိမ်တော်၏အခြေအနေအတွက်စိုးရိမ်ပူပန်ပြီးမေးသည်တမိညီယောက်ကြားကညီအပေါ်ကျင်နာရဲ့လားတမိယောက်ကြားနှင့်ပတ်သက်လို့ကတော့စိတ်ချမေးအမေတမက်ကဘာသာရေးတရားကိုင်းဆိုင်တာရော အကျင့်တီလာမာယောယဟန်တော်တပါးတောင်းရှုံးတယ်အမေရဲ့ခုလဲသင်္ကန်းလူရအောင်ဖျားကျောင်းတော်သွားပြီမိခင်သည်တမီးအဖြစ်ကိုကြားတော်ကြားသည်သို့တော်မိခင်မှာနားလေသူဖြစ်၍နှစုံနှစ်ပြားတဝက်တစ်ပြက်သာနားလေသည်ဟေးယဟန်ဝတ်သွားပြီဟုတ်လားဖြစ်မှဖြစ်ရပါလေတမီးရဲ့သင်္ကန်းဝတ်သွားတာဆိုငါတမီးလေးခက်ပါပြီမြတ်စွာဘုရားနဲ့မတွေ့လိုက်နဲ့ကျွတ်တန်းဝင်ကုန်တာများတယ် ကန်ဆိုးလိုက်တဲ့ငါသမီးရဲ့ဘယ်လိုဖြစ်တာလဲခဲ့ကုန်ပြီတမီးကသူ့ယောက်ျားသည်ပြင်ဟန်ပုဂ္ဂိုလ်ကဲ့သို့အချင်းတီလာကျင့်သုံးနေထိုင်သူဖြစ်ပါကြောင်းပြောသည်ကိုနားလေသောမိခင်ကယဟန်ဝတ်သွားပြီကြားပြီးထင်ရတွေလျှောက်ပြောနေခြင်းဖြစ်သည်နားလေသောမိခင်အော်ကြီးဟစ်ကြီးပြောဆိုတန်ကိုအင်ရှိသူအားလုံးကြားပြီးငိုယိုမိတန်းသူမိတန်းကြကုန်သည်တပန်လန်းသွားလန်းလာများကြား၍တဆင့်တဆင့်ဖောက်တယ်ချ
ကျန်နံသွားသည်အမျိုးကောင်းသားသူကျွဲသည်မြတ်စွာဘုရား၏တရားတော်ကိုနာကြားပြီးတော့ကျောင်းလန်းအတိုင်းတာဝုထိမြို့တွင်သို့ပြန်ဝင်လာသည်မိမိနေထိုင်ရာအရက်သို့မရောက်မီမှာပင်မိမိ၏တည်ငောင်းကအမျိုးကောင်းသားသူကျွဲအားစီးကျိုနေသည်ဘုရားရှင်ထံမှယဟန်ပြုတော်ပြီဆိုဟုသူကျွဲနှင့်တည်သူများကမြို့ဝင်မှာကတည်းကစီး၍နေကြသည်ငကိုကမှဘုရားရှင်၏တာဒနာအား တရားကတအုပ်အနေနဲ့ကြီးညိုနေရသည်ကိုအာမယနိုင်ဖြစ်၍နေသောသူကျွဲအဖို့စိတ်တွင်အကြံကောင်းတစ်ခုကြံမိလေ၏။ငါသည်ယဟန်မပြုတ်ပါဘဲယဟန်ပြုတ်သည်ဟုမင်္ဂလာရှိသောအတန်သည်ဖြစ်ပေါ်လာသည်။ကောင်းသောအတန်မင်္ဂလာရှိသောအတန်ဖြစ်ပေါ်လာခြင်းပင်ဖြစ်သည်။ကောင်းသောအတန်မင်္ဂလာရှိသောအတန်တို့မည်သည်ကွယ်ပစကောင်းသောအရာမဟုတ်ပေ။ယနေ့ပင်ငါသည်ယဟန်ပြုတ်တော်အံသူကျွဲကနောက်ကျောင်းပြန်လေ
看有来别的没见面没而还这葡萄包苗多别呀要看嘛哪敢月的妹也很比武开多跟后面收养米开多撇开别的阿龙们训练我们